ကြော်နိုင်ဘူးဘာပဲစားစားမစင်ပဲကျွေးနေပုတ်ကောင်အဘောဝါရောတေဇောပထဝီအနေစာဒုက္ခနဲ့အနတ္တပါသုံးပါးလက္ခဏာမမြဲခြင်းသဘောတရားနဲ့သင်္ခါရရဲ့ကွယ်ရဲ့ထိတ်လန့်ဝါကစကားတွေပြောမယ်အပူလောင်ဆုံးသောကများနဲ့ဒုက္ခအသက်ဝင်လူဘဝမနှက်ဒုက္ကတိနဲ့ဒုက္ကတိရှိတဲ့နေထွက်တာလဲတနေ့တစ်ခါကြည့်ပါ